ကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်ဘာကြောင်းပြောမလဲဆိုရင်မိုးကောင်းကင်ပွင့်စေတော်တော့မိုးကောင်းကင်ပွင့်စေတဲ့တော့အကြောင်းကျွန်တော်ဒီနေ့မှာဝင်ငါခြင်းနဲ့ယေရှုကပေတရုကိုဒီလိုပြောတယ်ကောင်းကင်နိုင်ငံတော်ရဲ့တော့ကိုငါပေးမယ်လို့ပြောတယ်ကောင်းကင်နိုင်ငံတော်ရဲ့တော့မြေကြီးပေါ်မှာတင်ချီနှောင်သမျှသည်ကောင်းကင်ပေါ်မှာချီနှောင်လျက်ရှိလိမ့်မယ်မြေကြီးပေါ်မှာတင်ဖြေလွတ်သမျှသည်လည်းကောင်းကင်မှာဖြေလွှတ်လျက်ရှိလိမ့်မယ်။မြေကြီးမှာမင်းဘာလုပ်မလဲ။ကောင်းကင်မှာအဲ့ရ response လုပ်မယ်။မြေကြီးမှာသင်ဘာလုပ်မလဲ။ဖြီးမလားချီမလား။ကောင်းကင်မှာ response လုပ်မယ်။ဒီဘဝတွေကိုရောက်လာဖို့အတွက်ဘုရားသခင်ကပေတရုပြောတယ်။ကောင်းကင်နိုင်ငံတော့ငါပေးမယ်။ကောင်းကင်နိုင်ငံကိုတကားခောက်ပါလို့မပြောတော့။တကားကိုခောက်ကြလို့ခောက်လင်ဖွင့်မယ်လို့မပြောတော့ဘဲနဲ့တကားကိုမင်းကိုယ်တိုင်ဖွင့်ပါလို့ပြောလိုက်ခြင်းဖြစ်တယ်။ကောင်းကင်နိုင်ငံကိုတကားခောက်ပြီးတော့ဆူတောင်းရတဲ့ဘဝမဟုတ်တော့ဘဲနဲ့မိုးကောင်းကင်ရဲ့တုံ့ပြန်မှုတွေဟာမင်းလက်ထဲမှာပဲငါအပ်လိုက်ပြီမိုးကောင်းကင်ဟာမင်းလက်ထဲမှာပဲကောင်းကင်လေတုဟာမင်းလက်ထဲမှာပဲကောင်းကင်ဘုံတော်ဟာမင်းလက်ထဲမှာပဲကောင်းကင်နိုင်ငံကကောင်းကြီးမင်္ဂလာလေတင်းလက်ထဲမှာပဲလက်ထဲကိုဘာအပ်လိုက်လဲဆိုတော့တော့အပ်လိုက်တယ်တော့ကိုင်တဲ့သူက authority ရှိတယ်တော့ကိုင်တဲ့သူကအခွင့်အာဏာပဲသူ့လက်ထဲမှာဖြစ်နေတယ်။ကောင်းကင်နိုင်ငံရဲ့အရာတာကိုခံစားဖို့ကလူရဲ့လက်ထဲမှာဖြစ်နေတယ်။ဖျားလက်ထဲမှာမဟုတ်ဘူး။လူရဲ့လက်ထဲမှာကောင်းကင်နိုင်ငံရဲ့တော့ကိုတင့်အားငါပေးမယ်တဲ့။ဟာလေလုယာ။ဘုရားရှင်ကကျွန်တော်တို့ကိုမိုးကောင်းကင်ဘလို့ဖွင့်ရမလဲဆိုတဲ့တော့ပေးခြင်းပါတယ်။တော့လို့ပြောတဲ့အခါမှာတော့တွေးယူမမြင်ပါနဲ့။တော့လို့ပြောတဲ့အခါမှာတယ်လီဖုန်းဖွင့်တဲ့ password တွေကိုလည်းပြောနေခြင်းမဟုတ်ဘူး။အဲဒါကိုပွင့်သွားစေတဲ့ကျွန်တော်တို့ဘက်ကနေလုပ်ရမယ် responsibility တာဝန်ဝတ္တရားတွေရှိတယ်ဒါကြောင့်ဓမ္မဟောင်းမှာကျမ်းစာကဒီလိုပြောတယ်ငါခွင့်ရှိ၍ငါနာမကိုးကွယ်ရာအယက်ခတ်သိမ်းတင့်စီတို့ကြွလာ၍ငါကောင်းကြီးပေးမယ်မိုးကောင်းကင်ဘာပွင့်စီလဲဘေးအားပွင့်စီလဲ worship ကပွင့်စီတယ်ငါနာမကိုးကွယ်ရာအယက်ခတ်သိမ်းမှာငါတင့်စီကိုလာပြီးကောင်းကြီးပေးမယ်တဲ့ worship ချီးမွမ်းခြင်းနဲ့ကိုးကွယ်ခြင်းကမိုးကောင်းကင်ပွင့်စေတာမှန်တယ်နောက်တစ်ခုကတော့ဆူတောင်းခြင်းဆူတောင်းခြင်းကလည်းမိုးကောင်းကင်ပွင့်စေတာမှန်တယ်ကောနေလီကဆူတောင်းတယ်ကောနေလီကတမန်တော်ဝိထုအခန်းကြီး30မှာဆူတောင်းတယ်သူဆူတောင်းတဲ့အခါမှာမိုးကောင်းကင်ပွင့်တယ်ကောင်းကင်တမန်ကကောနေလီရှီကိုဆင်းလာတယ်ကောနေလီတင်းရဲ့ဆူတောင်းပတ္ထနာပြုခြင်းနဲ့စွန့်ကြဲပေးကမ်းခြင်းတို့ဟာဘုရားသခင်ရဲ့အရှိတော်မှာအောက်မေ့စရာအဖို့တက်လာတယ်ဆူတောင်းခြင်းကမိုးကောင်းကင်ပွင့်စေတယ်နောက်တစ်ခုကတော့ပေးကန်းစွန့်ကြဲခြင်းအဲ့ဒါကလည်းမိုးကောင်းကင်ပွင့်တယ်အချို့ကဆူတောင်းတယ်အချို့ကကိုးကွယ်တယ်ဒါမိုးကောင်းကင်မပွင့်ဘူးဘာဖြစ်လို့လဲမပေးဘူးဖြစ်တယ်အချို့ကပေးတယ်ဒါပေမဲ့ဆူမတောင်းအချို့ကပေးလဲပေးတယ်ဆူလဲတောင်းတယ် wash လဲလုပ်တယ်ဒါပေမဲ့မိုးကောင်းကင်မပွင့်လာကျန်းစာနောက်တစ်ခုပြောတယ်ထိုနှစ်ဆိုးမျိုးတည်တဲ့အစာရှောင်ခြင်းဆူတောင်းခြင်းမှတပါမထွက်အဲ့တော့ကောင်းကင်ရဲ့ response တွေကိုလိုလာတဲ့ခါမှာအစာရှောင်ဆူတောင်းခြင်းကလည်းလိုအပ်ပြန်ခေါ်ဒါဆိုကျွန်တော်တို့ဘုရားမှာမိုးကောင်းကင်ဖွင့်စေတဲ့အကြောင်းပြချက်တွေဘာတွေရှိလဲချီးမွမ်းကိုးကွယ်ခြင်းမိုးကောင်းကင်ဖွင့်စေတယ်ဆူတောင်းခြင်းမိုးကောင်းကင်ဖွင့်စေတယ်အလှူငွေပေးခြင်းမျိုးစေ့ကျဲခြင်းပေးကမ်းစွန့်ကျဲခြင်းမိုးကောင်းကင်ဖွင့်စေတယ်နောက်တစ်ခုအစာရှောင်ဆူတောင်းခြင်းမိုးကောင်းကင်ဖွင့်စေတယ်ဣသရေလလူမျိုးတွေဂျူးလူမျိုးတွေဟာဟာမန်ရဲ့နေ့ရက်မှာလူမျိုးတုံးတပြက်ခံရတော့မယ်။ဒါနဲ့ဧသရာကဘာလုပ်လဲ။အားလုံးကိုအစာရှောင်ခိုင်းတယ်။ဧသရာကအားလုံးကို၃ရက်လုံးလုံးထမင်းမစားရေပတောက်ပဲအစာရှောင်ခိုင်းတယ်။အဲ့ဒီမှာမိုးကောင်းကင်ပွင့်သွားတယ်။ဟာမန်ရဲ့အကြံစီတွေပျက်စီးတယ်။ဂျူးတွေကိုတတ်မဲ့ဟာမန်ဟာသူ့အသေးရတယ်။ဒါအပြင်အစာရှောင်ဆူတောင်းတဲ့ခါမှာမောရှေကရက်ပေါင်း40လုံးလုံးဘုရားသခင်ရှိတဲ့တိနာတောင်ကိုတတ်သွားတယ်။တိနာတောင်မှာဘုရားရဲ့ဘုံရောက်လာတယ်။အဲ့ဒီနေရာမှာမိုးကောင်းကင်ပွင့်သွားတယ်။အဲ့ဒီနေရာဟာမောရှိအစာရှောင်ဆူတောင်းတဲ့နေရာအစာရှောင်တဲ့နေရာတွေမှာမိုးကောင်းကင်ပွင့်တယ်။ကျွန်တော်မိုးကောင်းကင်ပွင့်တဲ့တော့ညီဟာအများကြီးပါပဲ။ဒါပေမဲ့ကျွန်တော်တို့ဒီ heaven experience ကိုဒီနေ့မှာဆက်လက်ပြီးရရှိစေတဲ့နောက်ထပ်တော့တစ်ချောင်းကိုကျွန်တော်ဒီနေ့မှာအားလုံးကိုပြောပြခြင်းတယ်။အဲ့ဒီတော့ကအရင်အရေးကြီးတယ်။အဲ့ဒီတော့ကလူတွေမထင်ထားတဲ့တော့အဲ့ဒီတော့ကလူတွေသတိမထားမိတဲ့တော့အဲ့ဒီတော့နာမည်ကတော့ဘာလို့ခေါ်လဲဆိုလို့ရှိရင် honoring ဖြစ်ပါတယ်။လေးစားသောစိတ်ဝိညာဉ်ဖြစ်တယ်။ဘုရားသခင်
baitik kandurugo, liza che. Piro, liza compu, tete, atatane, atashinje. Honoring life style, pipare. General tena su downji and mogong in puna. Sashangji and mogong in puna, lutene. Tekereno, ditapu pare. Honor lucia, mogong in puna. No, ten ye. A udi puzo da kaure. Tarapia apuzolo. Emma, ingle lo di luide. Honor the Lord with your substance. Honor lupa. Papiamling, I think it's a bejidio to wasim. I think ye, subjidio shansim. Mogong in punpi me. A general mogong in punne glory ram. Pono nebe dema shall lanjin. Pau nale aromlesro. Pono nebe go shall lanjin ye. Honor loaded lifestyle. อัตตะเช่มมายาร่มเอออนมลุตะเตหลูเดบวาก้องกินเป้บုံးတော်မရှိဘုံးတော်မရှိဘုံးတော်တွေမှာရှောက်လန်းခဲ့တာမောရှိရဲ့ဘုံးတော်တွေမှာရှောက်လန်းခြင်းဟာလေဘာနဲ့မှမတူတွားလီယုံကြည်ခြင်းကစူပါနက်ချရယ်ဖြစ်စေတယ်ဘိတ်သိက်ခြင်းကလည်းစူပါနက်ချရယ်ဖြစ်စေတယ်ဒါမဲ့ Eddie Nakuzalon had many a yarrow, Bono Neshawlanjim. Young Fate, Yongji Jim, Totango Niamashwello, Bill and I Jalo, Totu Sore Dimchim, and a supernatural way. Yongji Jim, Abbey Supernatural Pinine, Amateur Shongji Mayara. Pretty Chin Abbey Supernatural Pisinine, Gonging at the Gogo, Makami Dial, Yeru Shilling at Matuapen Yame, Pretty Chin at a supernatural Pisid. The Go. ဒါမဲ့တကူနဲ့ရှောက်လန်းခြင်းယုံကြည်ခြင်းနဲ့ရှောက်လန်းခြင်းတဲ့မြင့်နဲ့နောက်ဆုံးဒိုင်မန်ရှင်ကဘုန်းတော်နဲ့ရှောက်လန်းခြင်းဂလိုရီနဲ့ရှောက်လန်းခြင်းဘုန်းတော်နေပေကကျွန်တော်တို့ဆူတောင်းစရာလည်းမလိုကျွန်တော်တို့ဖိတ်သိမ်းခြင်းကိုစေလွတ်လိုက်လို့လည်းမဟုတ်ဘူးအနာရောဂါပျောက်ဖို့အတွက်ဖိတ်သိမ်းစေလွတ်တာလည်းမဟုတ်ဘူးယုံကြည်ခြင်းနဲ့လည်းမဟုတ်ဘူးတစ်ဖက်လူကလည်းယုံ
cancer free zone ဖြစ်တယ်။ဘုံတော်နေပယ်ကိုသင်လျှောက်လန်းလာရင်သင်ခန္ဓာကိုယ်ထဲမှာရှိတဲ့ cancer ရောဂါတွေကအကုန်အလိုလိုလျောက်ပျောက်ကင်းကုန်မယ်။ဘုံတော်နေပယ်ထဲမှာရှိလာရင်သင်ရဲ့ခန္ဓာကိုယ်ရဲ့အသားအရည်တွေကအလိုလျောက်ကျန်းမာကုန်မယ်။ဘိုးချုပ်နေမန်ကယော်ဒန်မြစ်ကိုသွားလိုက်တာဘာကြောင့်လဲ။အဲ့ဒီယော်ဒန်မြစ်ကဘုရားသခင်ရဲ့ဘုံတော် manifestation ဖြစ်တဲ့နေရာ။ဒါကြောင့်အဲ့ဒီယော်ဒန်မြစ်ထဲကိုသူရောက်သွားခြင်းကဘုံတော်ထဲကိုဝင်သွားခြင်းပဲ။ဒါကြောင့်သူ့ရဲ့အသားအရည်တွေကဘာပြောင်းသွားလဲဆိုလို့ရှိရင် time က reverse ဖြစ်သွားတယ်။အချိန်နေရာနောက်ပြန်ဆုတ်သွားတယ်။ဘယ်နေရာမှာလဲသူ့ခန္ဓာကိုယ်ရဲ့အင်္ဂါအစိတ်အပိုင်းတွေမှာအချိန်ကနောက်ပြန်ဆုတ်သွားတယ်။သူကကလေးတယောက်ရဲ့အသားအရည်ပြန်ပြောင်းသွားတယ်။ဒါကြောင့်သင်ကဖြူနေတဲ့စပင်တွေပြန်မဲသွားနိုင်တယ်။တွန့်နေတဲ့အသားအရည်တွေပြန်ကောင်းသွားနိုင်တယ်။ဘုံတော်နေပယ်ဟာအမြင့်ဆုံး dimension ဖြစ်တယ်။ယောရှုနေ့ရမှာဆိုရင်ဒီအချိန်ကားတယ်မတိုးပဲနေတယ်တဲ့24နာရီဒီတိုင်းပဲတဲ့ဟေစကိယနေ့ရမှာတဲ့နေတိုင်းနာရီကိုတဲ့10ချက်ပြန်ဆုတ်လိုက်တယ်တဲ့အချိန်ကနောက်ပြန်ဆုတ်သွားတယ်တဲ့ time က reverse ဖြစ်သွားတာဘိုးချုပ်နေမနေ့ရမှာသူ့ရဲ့ခန္ဓာကိုယ်အစိတ်အပိုင်းပေါ်မှာအချိန်နောက်ပြန်ဆုတ်သွားတယ်ကြောင့်အချိန်ကရှစ်တိုးမလားရက်ထားမလားနောက်ပြန်ဆုတ်မလားဘယ်တိုင်းမှာဖြစ်နိုင်လဲဘုံတော်နေပယ်ထဲမှာဖြစ်နိုင်တယ်ဟာကြောင့်မောရှေကတိနာတောင်ပေါ်တက်သွားတာရပောင်း40ကြာသွားပြီသူ့ကိုသူရက်40မှမသိဘူးဘာဖြစ်လို့လဲဘုံတော်နေပယ်မှာအချိန်မရှိဘူးဒီမြေကြီးမှာပဲအချိန်ရှိတာဘုံတော်ထဲမှာအချိန်မရှိဘူးဒါကြောင့်သင်ဟာကောင်းကင်ရောက်သွားရင်ဘုံတော်ထဲရောက်သွားတာဘုံတော်ထဲရောက်သွားရင်သင်ဘာအသက်နဲ့အသက်ရှင်လဲ eternal life နဲ့အသက်ရှင်တယ်ထာဝရအသက်နဲ့အသက်ရှင်တယ်ဘုရားသခင်သားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကထာဝရအသက်ကိုရစေခြင်းကထာဝရအသက်ဘာမရှိဘူးလဲအချိန်မရှိဘူး time limit တွေမရှိတော့ဘူးဘုံတော်နှစ်ပေဟာ time limit မရှိဘူးမောရှိကဒါကြောင့်အဲကောင်းကင်ဘုံနှစ်ပေတဲ့ကိုတိနာတောင်ဟာတကယ်တမ်းတော့မြေကြီးတောင်လို့ပြောခဲ့ရအတိနာတောင်ကမြေကြီးအမေမြေကြီးနှစ်ပေကိုဘုံတော်ကဝင်စီးလိုက်တဲ့အခါမှာဝင်သိမ့်ပိုက်လိုက်တဲ့အချိန်မှာကျွန်တော်ပြောပါမလို့ဘုရားသခင်ဘုံတော်ကဂျောရှဝါအေးကိုသိမ့်ပိုက်လိုက်ပါဘုံတော်ကတိနာတောင်ကိုသိမ့်ပိုက်တယ်လို့ပဲကျန်တဲ့နေရာမှာတော့ဘုံတော် effect တွေကမရှိဘူးတိနာတောင်လေးတကွက်တဲ့ဘုံတော်ကတိနာတာ။ကောင်းကင်နိုင်ငံကဝင်တိနာ။ဘယ်နေရာကိုလဲ?တိနာတောင်ထိပ်ကို။ဟောရက်တောင်ထိပ်ကို။ဘုရားသခင်ဂျောရှဝါအေးရဲ့တောင်ထိပ်ကို။ဂျောရှဝါအေးရဲ့ life ကိုဝင်တိပါ။ဘယ်နေရာတွေမှာပဲဘုံတော်ဝင်တိလဲ။ဘုံတော်ဆင်းလာတဲ့နေရာ manifestation ဖြစ်တဲ့နေရာက honor လုပ်တတ်တဲ့လူရဲ့အတ္တတာမှာဖြစ်တယ်။
Hallelujah. Rồi on là lúc đấy lụt giàu vậy, cháu đào với cái này sao chỉ biết đó. Thì nên mà honoring lifestyle của cho nó alo ngủ, mua cao kiếm quen này bốn đồ để mà sau lần đã phụ tiền bây giờ này. Phiếu to mà lấy suy nghĩ. Sau này sẽ sạc cụ. À khánh nghiệp lâu mà lấy số đó, nó sẽ nên sẽ gần này sao lại mày. Ngài cứu nào cô, tôi ở phố, tôi ở phố ngã sinh sau vậy. Ngài cứu nào cô, tôi ở phố ngã đi sinh sau vậy. Ngài bảy nhiên thì ai đi, tôi nay miền miền lấy mày. Tôi em yêu người cô, sinh em nhớ đi gì mày. Tôi plan đi cao kiến cả là cái đó, nay sa thảo ra plan phải lấy mày. Nay sa thảo ra phải lấy mày. Bất cứ plan là, thảo với plan. Bao giờ thảo với cháu đi bán tui vậy? Khánh nghiệp lâu mà lấy số, khánh nghiệp nát xe mà. Alung tu phải chi à? Ngài chọn thảo với cô ngài tui vậy. Tại sao nó xin này phải đẹp vậy? Tôi bảo mà ngài là đi đi lấy mày, ngài là dùng đi tôi cô miệng miệng khánh khánh xem vậy. Giang tu đi tôi ở xa cô anh này thật mới vui à? Mà thấy hà đó tôi đi, mà nhìn xe à? Tôi giang tu đó cô tôi xem mà ngài nay xây về tôi cô mong đó tôi đó cô thành khám gì? Ngài thế sao này cái yuna đi tu bả mà nay với ngài nam á áp tu ý u cho đi chim nhau đi xí lên bi tu ý lắc cổ lên bên lên bò mà lắc con tu ý lấy ya lắc cổ miết miá bò mà lắc con ngài trên thá ngài trên thá bi tu gã lên cô đó đi ở chân ôi ấp ở chân ôi phía thế kia ở chân ôi cái tiền ya cháu biết đâu mua ít hàng ngài cho chơi lên bi à cái sinh sự tu cô ta u ở nhà này khăn thá bi lo kí xem bây giờ bò mà chim nhau bi ngài ít cái yêu nào của tu bồ ma sinh sau vậy ngài ít bệnh nhân thì ai thì tu này miệng miệng lên mi tu ít miêu này của xem miệng đi xem mi tu ít bệnh lên đi bệnh lúc bệnh này cao kiến cả là cái đồ thao rap chỉ lên mi everlasting throne thao rap đi trên này bệnh ta trong thao với cái gì thao với cái bệnh nhân tất cả ngài tất nhiên là mà hổ tai nó mới nhau thao với bệnh nhân tất cả ngài bao lâu trả lại số hết thao cả là Giêsu biến sinh lại nào thao với biến bao làm Palu malay suruh, ni tetang kala mah Yerusalem mah begini ni ni usuh mah. Yesus ada loh kalau ni begini macam ni dek. Kami dahui jaro itri la lumiu ni begini macam ni dek. Ni tetang mah. Dahui ni pelinga ni sa tawara peling macam ni. Dahui kupiya palu alu begini dah le. Dahui kupiya palu tu mianeh macam tu special anointing be dah le. Dahui buah mah ay special anointing ya buat palu ke dah le. Dawei ka anointing ko respect lo ke da anointing ko honor lo ke da da chang chano me me do you love the anointing do you respect the anointing do you honor the anointing if you don't honor if you don't respect the anointing you won't get it the any pretty ko pet thoma ma ya pretty ko ma le sa be pretty ko respect ma be be pretty ko honor ma lo tap be ne pro ma any pretty ko lat the phya ma the tin tam bố mà thà đấy giàu phía tin này mà theo thà với cả bố tam bố thà ra đấy sau lúc phải tới nhà đấy chị mà sau lúc có phía cả bây giờ này mà khăn đấy chị mà thà với cả sau lúc tắc khuyên nhà đấy làm cái bà béo này phải tới khăn này đồ ngáp chịu quá phía đấy kiện đồ phải tới thà đấy phía đồ khăn này ra cho ngáp phải tới khăn này đồ ngáp chịu bảo respect bia đấy anointing của respect bia anointing của tích chân anointing của tích tam bố thà A pretty chin tay ra quá cuộc đoạn tùm tia phu. Pretty chin tay ra bù gỗ đoạn tùm tia phu. Pazo, any pretty go a yan chip bì đom nhen no lolo. Tu hát ghê nó tò em a papi ni ada tu veta, pama ho ye ya ya mô bù. Anama chia tu ria let chill like son line it. Dine vet chit la biola manapia met hawaii go sompia de biola. Dine vet hawaii go chit de biola manao ni jalo chin hawaii go molo. Chào khen em bao tâm em thao với cô tuyên ạ bây giờ xem em số đề đặc biệt em nhà ai về xí cái làm nhiều cô lâu chèn này chỉ mà thà má giáo xuyên thà má giáo khán gì tốt gì mà thao với yên gì cô thao với yên tăng nghề trên bấy suy đi thao với cô tâm em gì về thao với mà áp em đủ lòng tiêu mà mình chỉ qua cô áp em bây giờ David encourage himself in the Lord ta khen bây giờ này ai uyên đi thao với mà qua cô áp em bây giờ nín nín yà đấy bùa tối đấy mà tinh nghề yà đấy bùa thao với cái ai đi bùa mà tu nam mà lái đủ đi cái này hỗ trợ thế đi ta thế mà xíu lái tham gia alo alo chú ý đấy đi ô chú ý tôi yêu lái đấy khé tôi yêu lái đấy biết nào tôi yêu lái đấy ai đi chơi mà show luôn của tu ta khuyên yà đấy thà vì mẹ thao với cái bây tây cụt tam bố tây thà đấy show luôn nên em mà show luôn ya tao nên em mà thiếu tu em mấy suy đi à tập lại đi xem lại đi khuyên yà yà bi thà với cái khuyên yà đi xả ra một phù thà với cái bây tây cụt tam bố thà cái à trong thà với cái bố mà
malu bi dia nak mah. Kalau cina siapa ni nandro, mungkin dia ini nolotu mabio. Kalau cina siapa ni biro, akang song kari piye mati ini nolotu mabio. Kalau cina ujaru mabio cahne nolotu mabio. Kalau cina siapa ni tan seno wini nolotu mungkin dia mana. Bayi tegu tegu cile, bayi tegu tambo thale. Tu buat mah, bayi piao tu mah tegu jauh. Bayi tegu respect piye. Dah jang mimi, do you love the anointing? Hallelujah, hallelujah. Eri anointing gua banyak tambo thabi cimnya nudre. Tahu ika bayi tegu tegu cile. Bayi tegu yule, yang jono buat malai. Bayi cing kene duri ajaong le, kau jang bayi biar bule. Ayi duri ajaong ayam biar le. Bayi cing kene kuat dia ajaong agung dia. Muda kere le dia, teru ajaong le pat, teru ajaong le natau le, natau biye le natau le, kena kena le natau le, natau wara wajai le. Apa lo le? Teru tema peluk syar le bayi tegu ayam bojar le. Smith wigger warna adu adu piada kan located bayi cing. Smith wigger warna bawa mati nara bayi. Catherine Kuman bawa mati nara bayi. John Jilai bawa mati ngere bayi. Alasanah Dovi bawa mati ngere bayi. Bayi itu ayam dah bawa jalan. Jangan cede. Air bayi itu lu jenai kama. Piada kan air bayi itu jauh bawa silut. Bablo disro. Bayi itu cello ba. Di mana bawa ni jigo mau nmari alamah natau ni jigo mau nmari. Bayi itu cello kuku kuku piang mea me. Bayi itu Bayi itu lojene, tapi bayi itu honor loya lah. Bayi itu respect biya lah. Dawai karo bayi itu kan tu matiu tu balu le. Tapi mah, sholu tiu habi. Tama yasmin dudia saum. Tama yasmin dudia saum. Akanji kulau mah. Sholu tiu dia naum tu balu le. Akanji ku. Akanji dim. Tepan Dawai ka, ngadi Yonatan tu, Yesus piusya kuen si sejengga, sholu ye sui em yote yau cangcuen ti telohu mido. Dawai ku apa lagi piu ni, sholu ha, Dawai ku lojan, mima pisa darang tu tapi pisa darang, Dawai ku telu ya buat pisa, Dawai ku nenek mama cip. Dawai pun nenek malam macam nazaru, nenek malam macam kamu, tempo ama tempo macam kamu ni. Luri ni tenjen saya ni ala, sholu lu luri ni jen saya ala. Dahui lau lu tenkan melu cenom mati. Dahui lau lu cete melu cenom mati biu. Dahui buah ma, piakan hari apa sholu a tu pon nenek ma makau. Ay buah ni ma dahui lu awi ni tu pola le. Eli lu winye miasi pe, piakan macam. Eli lu kau sah awa, semua la lu lu pola le. Tengah balu koko koko komplain dani malay. Ho lu jauh ni, di lu jauh ni, ho a jauh ni, dia jauh ni. Shamuila nenek mah atam itu. Shamuila Eli jauh nenek mah tak koma mabio. Eli bapa dia, Eli nyapa dia, Elia tak kama le. Jangan salah mah pahu Elia tak kama piane le mah tuau Elia tak kama. Ho piane tak le mah jauh ngaru tak kama. Nuk apa dole? Eli jauh tak koma semua sah. Shamuila Eli lo lu ye awam. Shamuila lo prophet tualare. Sholu lo otomu awam. Dawai lo piane lo tualare. Then baca mah tuah penizia jauh sih le. Hallelujah. Hallelujah. Bajau, bedu dia komplain tak ni dah le. Bedu jauh ngah mah doa pu. Bedu jauh ngah mah awam ibu. Belu jauh ngah wni iya mah cithau labi komplain mah dah le. Ten doa pu cithau buat ten tega sangat mubeh je. Dahui ka airo bahpi le solusi. Pihat kengah tu awam zebi. Sholu le mah siro, sholu le tiwa bi. Habi me, bedu kan tu ya mida azu Yesus piucane. Bedu kan tu ya mida azu wen tiaw tiaw mah siro bula. Mereka kama, angin ni mah. Ziba amici do, sholu i sui amione sain do. Conti aku, tanah tu tuin we sembienga. Tendi ziba mandalohu mele. Kuro con mandalihu, sholu i sembienga le. Piyad keng alur orang ngah Yesus biusia, kuen si sejengah sholu sui amio tiaw mian masih dalohu mele. Ziba ga, yohana tanai cison do tadi aw si badihu shalto. Yohana tama, cara son ni de, tadi aw si de, sholu amio vele. Tapi macam ayam kau, cara usah ni deh. Di ke nebio mesu, wicah riba ini tuan ia mereka, cain tau riba ini tuan ia mereka. Adi ke deh ma, angin lima sembengah tu di abe masih dani hum belen ziba ga, loti ba masih deh, loti ba jua masih deh. Di luar jauh ni ma jauh tu api. Tapi bayi kan tu dia buat tu macam cakap, bayi kan tu ye family go tu macai ye. Jangan lupa tu, bayi kan tu dia umi aja tuan, belau dong macam lalu, wanda ayah ni pion ni jam le.
ဖိတ်သိမ်းခံသူတယောက်ယောက်များကိုမနာလိုတဲ့သူတယောက်ယောက်များကြာရှုံးသွားရင်ဘလောက်တောင်မှကျွန်တော်တယောက်ကဲ့ရဲ့ပြီးတော့အတင်းတွေပြောပြီးတော့စကားဝိုင်းမှာစကားတွေချွေးနေကြမလဲဟဲဟိုတယောက်တော့ကြာသွားပြီတော့ဟဲဟိုဆရာတော့ဒေါင်းသွားပြီတော့တယောက်ဒေါင်းသွားပြီဒေါင်းနာကိုဝမ်းမြောက်ရင်အဲ့ဒီဖိတ်သိမ်းဘယ်တော့မှတင်ပေါ်မတက်ရအောင်ဟေဟိုဆရာတော့အကဲ့ရဲ့ခံရဟိုဆရာတယောက်ကအစဲခံနေရပြီဟိုဆရာတယောက်ကအပြောခံနေရပြီဟိုဆရာတယောက်ကမကောင်းကြောင်းပြောခံနေရပြီအဲ့ဒီနေရာမှာတင်ရဝင်ပါတယ်ဝမ်းမြောက်တယ်ဆိုလို့ရှိရင်အဲ့ဒီဘိတ်သိက်ချင်းဘယ်တော့မှတင်ပေါ်မရဘူးဆိုတော့တင်ကဘိတ်သိက်ကို respect မရှိဘူးအရှောလူရဲ့အမျိုးဒါဝိတ်ကရှောလူငါပေါ်မကောင်းနေသူတော်နဲတောင်လဲတည်းသူမြည်တယ်ကြည့်ခြေထောက်ကမကောင်းတောထဲမှာနေရွာထဲမှာနေနေရတဲ့အဖွဲတွေရွာတောင်မှရွာမဟုတ် law favor ရွာ no economy စီးပွားရေးမကောင်းတဲ့ရွာဘာမှမဖွံ့ဖြိုးမတိုးတက်တဲ့ရွာဒီလိုရွာထဲမှာနေနေတဲ့ဘသူလဲသူ့ရဲ့နာမည်ကမေဖိဘောရှက်လို့ခေါ်တယ်အဲ့ဒီမေဖိဘောရှက်ကိုဒါဝိတ်ဘာလို့ဖို့စပြီးတော့စဉ်းစားလဲဆိုလို့ရှိရင်အဲ့ဒီရွာကမေဖိဘောရှက်ကိုငါရှိခေါ်ခဲ့အငယ်ငါမှာထိုအခါဒါဝိတ်ဒီစေလူရဲ့ရှောလူ၏သားဖြစ်သောယောနသန်၏သားမေဖိဘောရှက်ကိုလော့တီဘာရွာအမေလသားမာခိရအိမ်မှခေါ်ခဲ့၍သူဒီအထံတော်သို့ရောက်သောအခါပြက်ဝတ်လျက်ရှိခိုးလေ၏ဒါဝိတ်ကမေဖိဘောရှက်ကိုခေါ်လင်ကိုရော့ကျွန်ရှိပါသည်ဟုလျှောက်လေ၏ဒါဝိတ်ကလည်းမစိုးရိမ်နဲ့တင်းအဖယောနသန်တို့ငါသည်တင်း၌ဆက်ဆက်ယေရှုပြုမိဟာဒါဝိတ်ကနော်ရှောလူဆိုတာမရှိတော့ဘူးယောနသန်ဆိုတာမရှိတော့ဘူးနှစ်ယောက်စလုံးကကောင်းကောင်းမွန်မွန်တည်ခွင့်ရတာမဟုတ်ဘူးနှစ်ယောက်စလုံးကတကယ့်ကိုစစ်ပွဲထဲမှာအသက်ခံရတဲ့သူတွေရှောလူဆိုလို့ရှင်ကိုစူဆိုက်လုပ်လိုက်တဲ့သူတွေကိုကကိုတတ်တည်သွားတဲ့သူတွေဒီလိုလူတွေကြားထဲမှာဒါဝိတ်ကဒီလိုမျိုးအတိုင်းဝိုင်းရဲ့မိသားစုတစ်ချိန်ကဘိတ်သိက်ခံသူငါဘိတ်သိက်ခံသူတွေကိုငါယေရှုပြုအောင်မယ်ငါဘိတ်သိက်ခံသူတွေကိုငါ honor လုပ်အောင်မယ်ဒါဝိတ်ရဲ့ဘဝမှာလေဘိတ်သိက်ခံသူကိုပဲ honor လုပ်တာမဟုတ်သူ့သားသမီးတွေကိုတော့ honor လုပ်တယ်အဲဒါနဲ့မေဖိဘောရှက်ကိုအိမ်မှာထားပြီးတော့သူ့ရဲ့နန်းတော်ကိုခေါ်လာခိုင်းပြီးတော့ဟုတ်ရွာထဲမှာဘသူမှမသိတော့တဲ့လုံးဝစရင်ပြောက်သွားပြီအဲ့ဒီမေဖိဘောရှက်ကိုဘယ်တိခေါ်လဲဆိုတော့သူ့ရဲ့နန်းတော်မှာသူနဲ့အတူဇပွဲမှာစားဖို့အတွက်ဒါဝိတ်ခေါ်တယ်ဒါဝိတ်ယေရှုပြုတယ်ဘိသိက်ခံသူကိုပဲယေရှုပြုတာမဟုတ်သူ့ရဲ့ generation ကိုပါယေရှုပြုတယ်အဲ့ဒီလိုယေရှုပြုတတ်တဲ့တခြားမျက်နှာကြောင့်မဟုတ်ဘူးနော်တခြားမျက်နှာကြောင့်မဟုတ်ဘူးရှောလူရဲ့မိသားစုဟာတစ်ချိန်ကဘုရားခန့်ခဲ့တဲ့မိသားစုအဲ့ဒီဘိသိက်ကို respect honor လုပ်တတ်တဲ့ဒါဝိတ်ကိုဘုရားကဘလို့အခွင့်ပေးလဲဆိုတော့မင်းရဲ့ပလင်ကတော့ရှောလူလိုပလင်မဟုတ်ဘူးမင်းပလင်ကတော့နေဆာထာဝရပလင်ဖြစ်တယ်မင်းရှိရနေဘယ်သူမှပလင်လူလိုမရတော့မင်းကိုမုန်းတဲ့ရန်သူတွေကိုငါနှိပ်စက်မယ်မင်းရဲ့အရှိမဘယ်သူကိုမှမင်းရဲ့အရှိမမင်းရဲ့တစ်ဖက်မှာငါဘယ်သူကိုမှမချီမြောက်တော့မင်းကိုငါချီမြောက်ပြီမင်းကိုငါကောင်းချီးပေးပြီမင်းပလင်ကနေဆာထာဝရပလင်ဖြစ်ပြီ I give you everlasting throne hallelujah ဘယ်နှစ်ယောက်ကကြကြဘိသိက်ခံခြင်းလဲဘယ်နှစ်ယောက်ကမိုးကောင်းခင်ကြကြပွင့်တာမျိုးမြင်ခြင်းတလဲတချို့ကပွင့်တော့ပွင့်တယ်ဓလေကားလိုပဲခဏပဲပွင့်တယ်အဲ့ဒါမျိုးမဟုတ်ဘူးဖခင်ကတင့်ကိုသူပွင့်ခြင်းတဲ့တကားဓလေကားလိုတကားမျိုးမဟုတ်ဘူးသူပွင့်ခြင်းတဲ့တကားဒါဝိတ်အပေါ်မှာပွင့်ပေးတယ် everlasting throne ဖြစ်တယ်နေဆာထာဝရပလင်ဖြစ်တယ်ကြကြအသုံးတော်ခံခြင်းတယ်တင့်ဟာကြကြ survive ဖြစ်ခြင်းတယ်ကြကြဖခင်ချီးမြောက်တာမြင်ခြင်းရင်ဘိသိက်ကို respect ပေးပါrespect ပေးတဲ့ lifestyle နဲ့သွားဘိတ်သိက်ကို honor လုပ်ပါ honor လုပ်တဲ့ lifestyle နဲ့သွားပါအဲ့ဒီ lifestyle မရှိဘဲလှုပ်ယူတဲ့ဘဝတွေမလုပ်ပါနဲ့လှုပ်ယူဟန်ဆောင်နေတာဘာမှကောင်းကြီးမဖြစ်ဘူးဘိတ်သိက်ခံသူတို့လိုဘာလိုလိုအရန်အဖျားသုံးနေပြီလိုလိုဘာလိုလိုအဲ့ဒီ life ကဖျားတကယ်သုံးနေတာမဟုတ်ပါဘူးအဲ့ဒီ life ကဖျားတကယ်သုံးနေတာမဟုတ်ဘူးဆက်လက်ဆောင်ရပါဘိတ်သိက်ကိုဆက်လက် honor လုပ်ပါငါတို့ကရှိနေပြီ I'm already anointed man no ဘိတ်သိက်ခံသူကိုမမြင်ပါနဲ့စာတန်ကအဲ့ဒီလက်နက်ကိုကောင်းကောင်းသိစာတန်ကအမှုတော်ဆောင်တွေက profile ကြိုက်တာသိတယ်စာရန်ကယုံကြည်သူတွေ profile ကြိုက်တာသိတယ်။ယုံကြည်သူတွေကဗိသိက်ခံသူဖျားလူဖျားသုံးနေဖျားကောင်းကြီးပေးတယ်အပြောခံတာသိကြိုက်တယ်။ကျွန်ဘာမှမခံရသေးဘဲနဲ့သူကနာမည်ပေးလိုက်တယ်စောစောစီစီ။ဒါကလည်းအဲ့မှာကျေနပ်သွားရင်ကြွားပြီ။ဖျားရှင်ကျွန်တော်လိုချင်တာ profile မဟုတ်ဘူး power ဖြစ်တယ်။
channel lojena profile mo channel lojena anointing pite channel lojena pete chin pite channel lojena name gao mo name ria ro amyo myo sa ranga tat ma be channel ru go ai name tat pi deke athe ma ma shin alaga be ha healing healing miracle the ma suit down tiao ma ana ma pyao da myo bya ma phit sei chin bu bya thakin a deke power o myin sei chin da bya thakin ko ro channel ayan sa ngat de ko ro bama le George Jeffrey suit down yin lamao ni bian thwat la de ALN suit down yin 6 taw de bian thwat la de AL Gill suit down ne kha ma lamao ji bian thwat la de 6 lon AL Gill ro Charles and Franz and Handa ro suit down lai de kha myet lon ni bian thwat la de na ywet de bian thwat la de phe ma le ai power ga phe ma le ai phait dai chin ga ko ro ta ke phait dai ma ya ba ne chano phait dai khan bi so wi name ma tat ne ta ke ai power de ma ya de ba ne chano profile ta khu ne chano ma chin nat nai yo ไอ้ ไผ่เต้ดิกูบะเนี่ยวก็อัศปีซางัดดีเลยไอ้ไผ่เต้ดิด้วยบะเนี่ยวก็อาสาช่องดีเลยไอ้ไผ่เต้ดิด้วยบะเนี่ยวก็ยูตุดดีเลยไอ้ไผ่เต้ยาบุด้วยบะเนี่ยวก็ดีไผ่เต้กูออนเนอร์ไปดีเลยฮาเลลูยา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 อกုံปี้ส่งตะโลโลบาโลโลลูชื่อมาช่องหันส่งไปบะนี่เนี่ย Do you still love the anointing? ไผ่เต้กูตะเกลูจินดีดล่ะตะเกลฉิดดีล่ะดาวิกก็อย่างฉิดดี Hey, nga bi yin phit daw bi kwa. Nga man of God kwa. I'm king. Nga man of God. I'm mighty man of God. Nga di nai ngam ma a myin song kwa. Da wei ga a lai sain mwin sa. Phait tai khan tu ye mi ta su sat lat gung pyu chin thong me. Jonathan ye ta o sat lat gung pyu chin thong me. Shawlu ko sat lat gung pyu chin thong me. Ha, I'm already become great evangelist. ဒါဒီလာမလုံးနဲ့ဒါဒီလာမလုံးနဲ့ဘုရားသခင်ရှိမှာဘုရားရှင်ကိုတော့ကျွန်တော်ဟာဘာမှမဟုတ်သေးပါဘူးကျွန်တော်ဘာမှမရှိသေးပါဘူးကျွန်တော်ထက်လို့ခြင်းသေးတယ်ကျွန်တော်ထက်၍ဖြစ်ပြီပါဘူးကျွန်တော်အဲ့ဒီဖိတ်တိတ်ကိုလိုခြင်းသေးတယ်ဟိုလူနဲ့နှိုင်းရှင်ဒီလူနဲ့နှိုင်းရှင်ကိုကိုကိုရှောက်မလို့ပါနဲ့မောရှိရဲ့ညီကိုမောင်နှမတွေဖြစ်တဲ့အာယုံနဲ့မိဒီယန်ကမောရှိကိုသွားနှိုင
Moshi ji talwe lo de. Tu be pya tan cha da mho paw mi nga re le cha ba de. Ne le cha de hote mla a yong. A yong wa le hote nga le cha de. I ne le cha de. He nga ru le pya tan cha nga ru le prophet de ba. Nga ru le yu ba yong ni ya ba de. Moshi u twa nai chen de. Pya thakin sik so de. Pya thakin sin la de. Pya thakin ya kaung ni ya ni sin la de. Moshi ne a rong ne midian 3 yaw sa long ko meeting kho de. Moshi ye a rong ye midian ko pya thakin ba pyo le. nga shi ma profession ai profession nga yu pa yong ne saka pyo me ai lu nga aimat ne saka pyo me da mai nga chon moshi moshi is my friend moshi ne phaya ne ya saka pyo yi mait sui ta ngai chin ni du saka pyo da phaya ga a mye dan tu ne yin ni de tu ri ko a mye dan ai bak ga ni mat ta yet de phaya phit de tin bwa ma tin bat ma phaya mat ta yet si chin tin bat ma phaya pa si chin phaya ne yin ni yaung ni phaya ne yin ni yaung ma ni be ne phaya ne ja ro na yi ne chi a chein ma yu chin be ne phaya ne ja ro a chein pe bi ma sak kat chin be ne a mye dan profile ma tat chin lo ma ya bu lu a shei ma fain lo ma ya bu lu re ko la bi ro sa ka long ni ne a po yan la bi lo lo ma ya bu ni ko maung na ma ro de ke tin bwa ma bait tait khan chin yin bait tait khan tu ba so bi lu a shei ma han saung pya lo long wa ma ya bu ကျွန်တော်ဝင့်နေတဲ့ကိုအင်းကြီးကကျွန်တော်ဘိတ်သိက်ခံသူဖြစ်ပြောင်းသွားတာမဟုတ်ဘူးကျွန်တော်ဝင့်နေတဲ့အဝတ်အစားကကျွန်တော်ဘိတ်သိက်ခံသူဖြစ်ပြောင်းသွားတာမဟုတ်ဘူးတင့်ကိုဘိတ်သိက်ခံသူဖြစ်ကြောင်းဟာတင့်ရဲ့အထဲမှာပြောင်းလဲတာအထဲကစာငတ်တာအထဲကအဲ့ဒီဘိတ်သိက်ကိုစုပ်ယူတာအထဲတွေကနေစုပ်ယူတာအပေါ်ရန်ဟန်ဆောင်ပြလို့လုံးဝမရပါဘူးဒါကြောင့်ဒါဝိဘုရားမှာဘုရားတကယ်ဘိတ်သိက်ရခြင်းရဲ့အကြောင်းရင်းကဒါဝိကဘိတ်သိက်ကို respect ပေးတယ်အာရုံနဲ့မီဒီယံကပရောဖက်လေးစုကျေးဇူးလေးရယုံလေးရှိသေးတယ်။ပရောဖက်လေးပဲဖြစ်တော့မှာ။ပရောဖက်လေးပဲဖြစ်သေးတယ်။အာရုံနဲ့မီဒီယံကနည်းနည်းလေးအကန့်တက်လာတယ်။ဘာလို့တော့လဲဆိုလို့ရှိရင်မောရှိနဲ့နှိုင်းရှင်တော့တယ်။ Anointed man နဲ့သူတို့နှိုင်းရှင်ကြတော့တယ်။ဘိတ်သိက်ခံသူနဲ့သူတို့နှိုင်းရှင်ကြတော့တယ်။ဘိတ်သိက်ခံသူနဲ့သွားပြီးတော့ပေတံသွားတိုင်းတယ်။သူ့ power ဘယ်လောက်မြင့်လဲ။ measure သွားလုပ်တယ်။သွားပြီးတော့သွားတိုင်းတယ်။ကြည့်သူနည်းနည်းကြလာပြီကြည့်သား။အိမ်တော်ကပြုတ်လိုက်တဲ့တရားကိုကြည့်အောင် Ethiopian woman နဲ့သွားပြီးလက်ထပ်တယ်။ကြည့်နှိုင်းရှင်တယ်။သူတို့ဘာလုပ်လဲ။ဘိတ်သိက်ချင်းရှိတဲ့သူကို respect မရှိဘူး။ဘိတ်သိက်ရှိတဲ့သူကို honor လုံးဝမလုပ်ဘူး။ honor မလုပ်တတ်တဲ့ medium ဘာဖြစ်သွားလဲဆိုတော့ညူသွားတယ်။ကြောင့်ဘိတ်သိက်ခံသူကို honor လုပ်ရင်ဘုရားကဘုရားသူ့ရဲ့ဘုန်းနဲ့တင်းကိုလွှမ်းခြုံတယ်။ဘိတ်သိက်ခံသူကို dishonor လုပ်လို့ရှိရင်ဘဝမှာအမင်္ဂလာတွေဖြစ်လာတယ်
Nuna yoga sura amieran tua di diamond itu. Nuna yoga, acha yoga ni macam tu. Karena aku masih ada yari sahduare. Bawa mah, betul kan tu dishonor lawin si dari kongalai me, si dari jolalai me, si de kongji de akong jolalai me. Betul kan tu go dishonor, malay maza macamnya lawa malupane. Terus ham muka orang pun si de tori pide. Taja malu betul kan tu pide elisha go. Shunim yudu mosoma ka, ema ekan lai dah. Tu ema kongji pide tuare. Kenapa kongji pide mau pu? Tu ema kelia lare. Kelia ya lah mau pu. Ekelia, daya ma tiwa bi ma ekelia biasan lare. Daya ma ekelia apa sih? Asal kongbar ekonen ni ma songsong tuare leri miri yariu akong biasan lare. Payaga tu pide anointing sura. Kenapa di sini nama everlasting taura nisa taura pide ni? Bete cing caca ya cingye. Bete cingu leza kenya ba. Bete cingu ona lupa. Bete cingu amyet no tembu tabi cipa. Ayong ne media ngaro. Prophet su Jesus le jahane nene tua jauh dade. Piatin om Prophet su Jesus macet haja nama pu. Piaga jansa de macet noru cabu dine su Jesus de macet jatuh haja jahane nama pu. Piatin kaya macet noru jansa de macet sih duri laube tongce nama pu. Yesua ngatat tare muka pule melu pule. Piaga di tet tare hari acen dide. Piaga lu tet taulau piang le dana tengu labi lo. Piatin kaya di tet taulau ne mana macis je jo. Lu tampang tet taulau piang le si jane. 1 billion piang le si jane. Kebabu mas 7 billion si ente apa 1 billion piang le si jane. Macam noru elaku memieno. Si ni dete yau ne yau lima mana tua jide. Piatin kaya ibu aku melu cembu. Jom bawa mas deke bete lu cinye. Betul cingu orang lupa, nengca apa? Mana lawan macam mana? Ngaku ngah mabih songde, ngah ludi de, ngah betul ludi de, ngah dilau mahu tibu, ngah dilau ne mayabu sobi. Atema sangat bau, amin. Sangat bau, hallelujah. Sangat bau, posu tau bau, posu jansa apa bau, posu sakit bau, posu bilau bau. Lawan ni de halidia, nenek lidi ba. Kau lawan ni de yari kau peman doa bi, ngah mian doa bi, ngah kepama mian songme ngah lawan dia lu kuku macam mana? Kuku macam mana? Hallelujah. Hallelujah, Hallelujah, Hallelujah. Saya ini Pastor Chris Ora Kilomiga tu mah ateno bang tanah sih. Jangan lu kuku kuku sih ni deh ateno dapat ane mana cik tua yang piade kaya perlu lu ateno apa tetan alu ya om le. David already bosi mah aten dah bang piade jauh latar deh tu dia. Holy Ghost naik mah natah natah lau sih. Piade jauh yang kelatan ibe natah sih. Tapi jangan lu Cenorua, koko koko, lu yang naya lau ne mana cido yang piah belu lu disbeti dia amle. Daya mas kena ihe kinsigo. Siang ayok Afrika ni tuajar. Siang ayok kena ihe kinsigo Afrika ni tuale tuao. Kena ihe kaya megum mir, ngasih balalu dale lu mir. Ane permati ayok piore. Siang iye cenoru Afrika piahnye. Siang iye Saudi topu tu cenoru ko, pada piamu kumpiu mula. Siang iya oke asu mir Saudi tu ale. Naudia omi omi yang palu je nak leh, cenoa ni siapa magazine tau je nere, magazine itu ada, siapa ini cenoa roti kui lu je nere, roti kui itu ada, nausong dia di boi omi omi yang palu je nak leh, siapa ini apa macam dia, piti je cenoa lu je nere, siapa ini pesi dia piti ku cenoa lu je nere, cenoa elau piba, cenoa cahari malu je bu, Elisha le Elia di mego memilah, Elisha mempalu je nak leh, Elisha, ha kuro kuro piano mesuro kuro ayam betul tau malah, kuro kau ingin piano mesuro mak ayam cah ini kuro ati desi, di ayam kuro cina upi geba, dari tu matau bu, ha kuro ini ati kli cina upi geba, kuro bahumi ati kli cina upi geba, dari tu matau tu bahu tau ne, kuro winye nasau cina upi geba, tu am niare yari matau, mem niare anuaiin ku tau ne, cina ruat kali jai niare yari ku betamat, niare yari ngau laza matu deula, ngau laza dilau bepi dala, ngau laza li tobing ati kau mabe, ngau dinde dengan ni deblau cabi le, ngau erari ku mat Erari ku bersangai ni, elau berjali me. Tapi me Eli segaru, beti cint nasau tu tau ne. Mami yare anuai tinggu ramat tuan nasau tau ne. Kuroye winye nasau piba. Hallelujah, Hallelujah. Piyasinga tamu ri ku sangai si jina. Dah jau, ten bau oner lu ni dale. Piyadikinya, ten oner lu de ya ten bau jau lali me. Jau jadat ku cinti jina. Xin Yohan kanji sen ne ma. Yohan kanji sen ne. Yohan sen ne kange. Kange toma. Toka mari dia. Pumya aswa taito naru simwe se. Acha tongse go juwe. Yeshu yi chiro go. Lengbi leng mimi sepene tau tepye. Yeshu dua. Anwai lo blai de. Si ne. Pitik blai de.
လိမ့်ပလိုက်တယ်ထိုစီမွေးသည်တအိမ်လုံးမှာနှံ့ပြ၏ယေရှုအပေါ်မှာလောင်းလိုက်တဲ့စီကတအိမ်လုံးမွေးစေတယ်ယေရှုအားဖြင့်ပဝန်းကျင်ကိုမွေးစေတယ်ဘာတူကြောင့်လဲဒီမာရိကြောင့်မာရိကသူ့မှာရှိတဲ့ဟာနဲ့ယေရှုကိုအော်နာလုပ်လိုက်တယ်တချို့ကဖျားသခင်ရဲ့လူမွေးလာမှသိကြောက်တယ်ဖျားသခင်ရဲ့လူတွေနာမည်ကြီးလာမှသိကြောက်တယ်ဖျားလူတွေကြောင့်လူတွေကောင်းကြီးဖြစ်သွားမှသိကြောက်တယ်အဲ့ဒါကိုလိုက်တားတဲ့သူတွေကဘယ်တော့မှဖျားဘူးတော့သူကြောင့်ကောင်းကြီးဖြစ်သွားမှကိုကြောက်ပြီးလိုက်တားနေတဲ့သူတွေဘယ်တော့မှဖျားဘိတ်သိမ့်မပေးဘူးဘိတ်သိမ့်ကို respect မရှိတဲ့သူဖျားဘယ်တော့မှဘိတ်သိမ့်မပေးဘူးမာရိကတော့ဘာမှမတွေးဘူးတန်ဖိုးတွေလည်းမတွက်တော့လောင်းပလိုက်တယ်ဖျားလူကိုလောင်းလာထိုက်တန်ပါလေအဲ့နဲ့ဟိုကပြောတယ်ဟေးဒီလိုလောင်းမယ်ဆိုစင်းရင်သားတွေကိုလှူရင်ပိုမကောင်းလားဘာလို့ဖြုံးရတာလဲအဲ့လိုလာပြောတဲ့အချိန်မှာယူဒရှက်ကယုတ်ကလာပြောတယ်အငယ်၄မှာတပည့်တော်တို့အဝင်ဖြစ်တော့ကိုရောအနံ့မိသူယူဒရှက်ကယုတ်ကယူဒရှက်ကယုတ်ကထိုးစီမွေးကိုဒေနာကြီးအပြာ300အဖိုးနဲ့ရောင်း၍စင်းရင်တော့သူတို့ဟာအဘဲကြောင့်မပေးသည်နည်းဟုဆို၏စင်းရင်တော့သူတို့ဤအကျိုးကိုထောက်၍ဆိုသည်မဟုတ်မိမိသည်တခိုးဖြစ်လျက်တပည့်တော်များ300ငွေအေးကိုဆောင်၍နှက်ယူတတ်သောကြောင့်သာဆိုလိုသည်တည်းတဲ့ယေရှုကလည်းထိုမိမကိုရှိစေလော့ဟာလေလုယာငါအလောင်းကိုတချိုးခြင်းကပြင်ဆင်သောနေ့တိုင်းအောင်သူသည်ထိုးစီမွေးကိုတို့ထားပြီစင်းရင်တော့သူတို့ကသင်တို့၌အစဉ်ရှိကြ၏စင်းရင်တော့သူတွေကအမျက်ရှိမှာမင်းငါမူကအစဉ်ရှိသည်မဟုတ်ဒီနေရာမှာဖရာသခင်ရဲ့ဘိတ်သိက်ကိုအော်နာလုပ်မလားလူမှုရေးကောင်းမလားလူမှုရေးအရာတော့ဟိုဘက်ကိုပေးတာပိုကောင်းတယ်ဒါပေမဲ့ anointing ကိုသူအော်နာလုပ်တယ်တန်ဖိုးသိက်ကြီးတဲ့ဟာကိုလူတယောက်ရဲ့အပေါ်မှာပဲဝုန်းကနေလောင်းချပလိုက်တယ်အဲ့ဒီသူကမွေးသွားတယ်တခါလုံးမွေးကြိုင်သွားတယ် anointing ကိုအော်နာလုပ်တဲ့အရာကိုယေရှုကဘာလုပ်လဲကုန်ပြုတ်တယ်ဒီအမျိုးသမီးရဲ့အကြောင်းကိုတလောကလုံးပြန်ပြောရမယ်ဟာအဲ့ဒီနေ့ရမှာပဲပြောရမှာမဟုတ်တော့မြေကြီးရဲ့တက်တန်းတစ်ချောင်းမှာဒီအမျိုးသမီးအကြောင်းကိုလူတွေပြောရလိမ့်မယ်တင့်အကြောင်းကိုလူတွေပြောရမယ်တင့်ဘိတ်သိက်ကိုအော်နာလုပ်ရင်တင့်ရဲ့ဘိတ်သိက်က everlasting power နိစ္စ power တည်တဲ့ဘိတ်သိက်ဖြစ်တယ်ဒါဝိတ်ကိုဘုရားကခဏပဲတည်တဲ့ပလင်ကိုပေးလိုက်တာမဟုတ်နိစ္စ power ဒီတဲ့ပလင်ကိုပေးလိုက်တာဒီအမျိုးသမီးကိုယေရှုကဘလို့ဖွဲ့ပေးလိုက်လဲဒီအမျိုးသမီးအကြောင်းကနေရာအနှံ့မှာပြောရလိမ့်မယ်ဟာလေလုယာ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 ခိုရဘရှိခရဘဟန္ဒရဘကင်ဒရဘစန္တရဘယာဟာလေလုယာခိုရဘရှိငရဘဟစန္တရဘယာအာမင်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 ဘုရားရှင်ဟာသင်တို့ရဲ့ဘဝမှာအဲ့ဒီလိုကောင်းချီးပေးခြင်းနဲ့ဘုရားပါထာဝရနိစ္စထာဝရကြာရှည်တဲ့ဘိတ်သိက်ကိုပေးခြင်းနာခဏလေးရတဲ့ဘိသိက်မျိုးမဟုတ်ဘူးအဲ့ဒါဆိုဘာဆက်လုပ်မလဲ worship ကတော့တင့်ကိုကောင်းကင်ဆက်ပြီးတော့ကောင်းကင်ပွင့်စေလိမ့်မယ်ဆူတောင်းခြင်းကကောင်းကင်ပွင့်စေတယ်အစာရှောင်ခြင်းကကောင်းကင်ပွင့်စေတယ်မဲကောင်းကင်ပွင့်ခြင်းကိုဆက်ပြီးတော့ထိန်းထားဖို့ကောင်းကင်ပွင့်ခြင်းကိုဆက်လက်ကြာရှည်စွာထိန်းထားဖို့ဘုံတော်နေပေထဲမှာကြာရှည်စွာဆက်လက်လျှောက်လှမ်းဖို့ကြတော့ပွင့်တာတော့လွယ်တယ်ဒါမဲ့ကြာကြာပွင့်ဖို့ကြတော့ခက်တယ်ပွင့်လာတော့လွယ်ပင်မဲ့ပွင့်လာတော့အချောင်းအချားအချောင်းပြချက်တွေရှိပင်မဲ့အမြဲပွင့်နေဖို့ကြတော့နှိမ့်ချခြင်းနာခံခြင်းပြီးတဲ့ခါမှာအော်နာလုပ်တဲ့ခြင်းအပဲကြာကြာပွင့်စေတယ်ဒီအမျိုးသမီးကယေရှုကိုအော်နာလုပ်တဲ့အခါမှာယူဒရှက်ကယုတ်ကမကြိုက်ဘူးဒါကြောင့်ယေရှုကိုအော်နာလုပ်တဲ့အမျိုးသမီးကတော့ဘုရားသခင်ဂုဏ်ပြုတယ်ယူဒရှက်ကယုတ်ကတော့တရက်မှာယေရှုကိုရောင်းစားတဲ့သူဖြစ်လာတယ်တဲ့တယောက်ယောက်ကိုတင်ဖျားတုံးနေတာကိုမြင်တယ်မြင်တဲ့ခါမှတင်အာမကြဘူးတင်မုန်းတယ်တင်အမြင်ကဲ့ရင်ကြာရင်အဲ့ဒီလူအပေါ်မှာဆက်ပြီးတော့ရုပ်မာခြင်းနဲ့စိတ်တွေပို့ပေါက်လာလိမ့်မယ်ဘယ်တော့မှနတ်ဆိုးဆိုတာတကောင်နဲ့မလာဘူးအခွင့်ရေးရရင်နောက်ခုနှစ်ကောင်ဆက်ခေါ်တာဖြစ်တယ်တင်ဘုရားမှာတစုံတယောက်ကိုတင်မုန်းနေရင်တင်အဲ့ဒီလူကိုမုန်းမဲမုန်းမှာမဟုတ်ဘူးကာအီနာနဲ့အာဘီလာမှာကာအီနာကအာဘီလာကိုမုန်းနေတယ်မနာလို့ဖြစ်တယ် jealous ဖြစ်တယ် jealous ဖြစ်ရင်ဒီလူတယောက်ကိုလောကကြီးကအဆုံးသတ်သွားဖို့အထိကာအီနာကဆက်လုဆောင်ချင်လာတယ်။ဘာဖြစ်လို့လဲ။နတ်ဆိုးကဘယ်တော့မှတကောင်နဲ့မလာဘူး။အခွင့်ရေးရရင်နောက်ခုနှစ်ကောင်ဆက်ခေါ်လာတယ်။မနာလိုတာကနေပြီးတော့မုန်းလာတယ်။မုန်းလာတာကနေပြီးတော့လှုပ်ကြံတက်ပြတ်ချင်တယ်။မြေကြီးကနေအပြက်ရှင်းပလိုက်ချင်တယ်။ကြောင့်ဘိတ်သိက်ချင်းကိုသင်ဟာ jealously ဖြစ်မဲ့ဆိုရင်တော့မှအထီးမခံပါနဲ့။ဆရာကြီး jet cool ဆိုတဲ့ဆရာကြီးကကဘာမှာဖះအရန်သုံးခဲ့တယ်။သူ့နေ့ရက်မှာဖြစ်ခဲ့အနာရောဂါငြိမ်းချင်းအရန်ထူးဆန်းတယ်။ရဲ့နေရမှာဖြစ်တဲ့အနာရောဂါငြိမ်းချင်းနိုးထမှုကတော်တော်ထူးဆန်းတယ်အသက်ငယ်ငယ်နဲ့တုံးတယ်ဒါပေမဲ့ तू ကဘာဖြစ်လဲဆိုတော့
lu ri ne pei tai khan tu ri honor ma lou phu ore robert ko honor ma lou phu ore robert ne lai pyai ne tu ye ana yoga ngin ngin tia ho pwe te ga khon blao san da le to ore robert pwe o le tu twa le twa yi ba da lo so khon twa yi da di pwe ma khon blao shi le di pwe ye khan ma ye a che ya blao le pin tu khan ma ye a che o ore robert pwe the ne ne pu che lai de pi yin nai ngan ma announce lou lai de chin nya lai de jet ko ye tia ho pwe ya di nai ngan ma a chi so to ba lou da le ore robert ne twa pyai ne ore robert ka tu la au myin jama au myin ma ba tu la au myin le au myin ma ba da mae pyatana ba le so ro honor lou de lives ma shi u anointing no shi de honor ma shi u pay tai do shi de leza de atatta lu ri ko leza tat de atatta ma shi u ko ko a thin ji de lu ri ko a thin ma chi u ore robert ko pyai ne ဘယ်တော့မှလည်းဖျားဘိတ်သိက်ခံသူတွေရှိမှစူတောင်းမခံဘူးမလိုဘူးလို့ပဲခံစားတယ်ကိုကိုကိုမာနကြီးတယ်ဖျားသူအသက်39မှာပြန်ခေါ်သွားတယ်ဒီလောက်ဒိတ်ဒိတ်ကျဲကဘာကြီးကိုလှုပ်ခါခဲ့တဲ့တကက်ကဘာကိုလှုပ်ခါတဲ့ shaking anointing နဲ့နေခဲ့တဲ့ wall shaking anointing လို့ခေါ်တယ်ကဘာကိုလှုပ်ခါတဲ့သူတွေဟာတကက်ကဘာမှာရှားပါတယ်ဒီနေ့ရမှာဘိတ်သိက်ခံသူတွေအများကြီးမြင်ရတယ်ဒါပေမဲ့ Jet Coro လို့ Ore Robert တို့လို့ Catherine Kuhlman တို့လိုမျိုးကဘာကြီးကို wall shaking and anointing နဲ့နေခဲ့တဲ့သူတွေတိတ်ရှားတယ် Elan တို့လိုမျိုးကဘာကြီးကိုလှုပ်ခါပြစ်လိုက်တဲ့သူတွေကတိတ်ရှားတယ်ဘာဖြစ်လို့လဲကျွန်တော်တို့ရဲ့နေ့ရမှာမာနကြီးတာတွေအများများလာလို့ပါနိုင်ရှင်လာတယ်အာယုံနဲ့မီဒီယံလိုပဲမောရှေကိုသွားနိုင်ရှင်လာတယ်အဲ့ဒီဘိတ်သိက်ချင်းကိုတန်ဖိုးမထားပဲသွားနိုင်ရှင်လာတယ်ကျွန်တော်တို့နေ့ရမှာဆရာကြီးယူဘတ်အင်ဂျယ်ကိုကျွန်တော်သဘောကျတယ်။ဘာပြောလဲဆိုတော့သူ့လူတွေကလေယူဘတ်အင်ဂျယ်အပေါ်မှာရှိတဲ့ Prophet ဆူဂျေဆုဟာတဲ့ William Brennan နေ့ရက်မှာရှိတဲ့ဆူဂျေဆုတဲ့ပုံမြင့်နေတယ်။ William Brennan ဆိုတာတကယ် wall shaking anointing နဲ့တွားခဲ့တဲ့သူ။သူ့ရဲ့နေ့ရက်မှာကောင်းကင်တမန်တွေနဲ့တိုက်ရိုက်အလုပ်လုပ်ပြီးလူတွေကိုထောထွင်းခြင်းဆူဂျေဆုနဲ့ Prophet တွေပြုထောထွင်းခြင်း Word of Knowledge တွေပေးပြီးတော့အနာငင်းခြင်းနမိတ်လက္ခဏာထူးထူးဆန်းဆန်းတွေလုပ်ခဲ့တဲ့ဖျားသခင်ကဘာကြီးကိုလှုပ်ခါခဲ့တဲ့သူ။ဒါပေမဲ့ prophet angel ရဲ့နေ့ရက်မှာကျတော့ထိုးထွင်းခြင်းစုကျေးစုတွေကလည်းမှန်ပါတယ်လူအနေနဲ့စဉ်းစားရင်ပိုနဲ့တယ်လို့မြင်ရတယ်ပိုတိကျတယ်လို့ခံစားရတယ်ဒါပေမဲ့သူ့ကိုလူတွေကနှိုင်းရှင်လာတယ် you but angel က more prophet than william brennan ဆိုပြီးပြောတဲ့ချိန်မှာ you but angel ကမင်းတို့ဖွင့်ပြချက်အရင်မှားနေတယ်တဲ့ william brennan နဲ့မြန်ငါ့ကိုနှိုင်းရှင်စရာလာတယ် william brennan လောက်ဖျားသုံးတဲ့သူငါမမြင်ဘူးတဲ့ငါ william brennan နဲ့ဘာမှနှိုင်းရှင်စရာမရှိတာတဲ့ဒီလောက်ဖျားကသူ့ကိုတုံးတာတော့မှ William Brennan အပေါ်မှာရှိတဲ့ဘိတ်သိက်ကိုအားကြတော့မယ်။ဂုံယူတော့မယ်၊လေးစားတော့မယ်၊တံပိုးထားတော့မယ်။သင်ရောဘိတ်သိက်ကိုအားကြသေးရဲ့လား။တချို့ကရှိတော့မရှိသေးဘူး။အားမကြတော့ဘူး။တချို့ကရတော့မရသေးဘူး။အားမကြတော့ဘူး။ကိုကြောင့်လက်ချောင်းနေတော့ဘာမှပြန်မထွက်လာသေးဘူး။ကိုကြောင့်လက်မောင်းနေတော့ပြန်မထွက်လာသေးဘူး။အစစ်ကလေးနည်းနည်းကြိုက်တာလေးပျောက်တာနဲ့ Healing Anointing ရသွားတယ်လို့လို့ဘာလို့လို့လဲ။ကျွန်တော်တို့ကအားမကြတော့လေးစားတဲ့အတ္တမရှိတော့ honor မလုပ်တတ်တော့ဆိုရင်ဘုရားအသင်းကိုထပ်ပေးလို့မရတော့ဘုရားအသင်းကိုထပ်ပေးခြင်းသေးတယ်ဒါပေမဲ့ဘာလို့ယက်နေတာလဲဘာလို့မာနကြီးသွားတာလဲမာနကြီးတဲ့သူဘုရားသခင်စီးတားတယ်နှိမ်ချတဲ့သူဘုရားသခင်ကချီးမြှောက်တယ်ဒါနဲ့ Jet Co ကဆော့ဆော့ဆီဆီခေါ်ရတယ်ဒါပေမဲ့ Angel ကိုတော့ဘုရားရရဆက်ဆက်အသုံးပြုတယ်ဘာဖြစ်လို့လဲဘုရားသုံးတဲ့သူတွေကိုသူမနိုင်ရှင်ဘူးဘုရားသုံးတဲ့သူတွေကိုလေးစားဂုံပြုတ်honor လုပ်တဲ့အတ္တနဲ့အသက်ရှင်တဲ့အတွက် anointed တွေကိုဂုံပြုတယ် anointed တွေကို honor လုပ်တဲ့သူတွေကိုဘုရားသခင်ဟာကောင်းကြီးပေးတယ်ဒါဝိဒ်ကဒါပဲဒါဝိဒ်ရဲ့အတ္တမှာရှောလူကိုမထီဘူးဘိတ်သိက်ခံသူသူမထီဘူးရှောလူရဲ့မိသားစုဝင်ကို honor လုပ်တယ်ရှောလူရဲ့ generation ဖြစ်တဲ့မေဖိဘောရှက်ကိုလော်တေပါယွာကနေပြီးတော့သူ့ရဲ့နန်းတော်ရဲ့စပွဲမှာသူနဲ့အတူဘယင်ဖြစ်နေတဲ့သူနဲ့အတူထမင်းစားရတဲ့ခွင့်ပြီးတယ်ဟေးအခုကငါခစ်ကွာမင်းခစ်မဟုတ်ဘူးမင်းဟိုအချောင်းထဲမှာသွားနေမလုပ်ဘူးမင်းလော်တေပါရွာမှာပဲတသက်လုံးသွားနေမလုပ်ဘူးဟေးငါခစ်ဖြစ်ပေမဲ့ဒါရှောလူရဲ့အမီးဖြစ်တဲ့မေဖိဘောရှက်ကိုတော့ငါ honor လုပ်မှရမယ်လာလာလာမင်းငါနဲ့တဝိုင်းထဲမှာအတူထမင်းငါတို့စားကြရအောင် honor လုပ်တဲ့ lifestyle ရှိတဲ့သူတွေဟာဘုရားသခင်ရဲ့ရဲ့ဆက်ဆက်ချီးမြှောက်တဲ့သူတွေပါဒါဝိတ်ကဒီလိုဘိတ်သိက်ကို honor လုပ်လို့ဘုရားသူ့လက်ထဲကိုဘိတ်သိက်ကိုဘလောက်ပေးလဲကြကြပေးတယ်ဘလောက်ကြာလဲဆိုတော့နေဆာထာဝရပေးတယ်တဲ့မင်းကိုငါအမဲ့ပလင်ကကောင်းကင်ကာလာကဲ့သို့အဲ့တော့ကောင်းကင်နိုင်ငံမပြည့်စည်သေးတဲ့ဒါဝိတ်ရဲ့ပလင်မပြည့်စည်ဘူး
Hallelujah. Kaungi kala kedu minye pleha neisa thawra phile me de. Amen. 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 Tha chaung titi li ri ne yau mta ba ne. Shi de ha li ri ne mana ma chi twa ba ne. Phaya shin ha tin ko honor lou si chin de de. Leza si chin de de. Computer si chin de. Ari lu ri ko phaya shin kaung chi pe da. Hallelujah. Hallelujah. Koraba shikaraba hasandaraba. Mantalaba kindalama shandalaba koraba hasandaraba ya. Chano ne du chansa naw ta khu chao chi ya au. Shemagu ko ange 38 yo nga le a shin phaya a chnou do ne a tu ma lai be lya ko ro yi na ma o a mi pyu wi na so ro ko nin thau do tu tia o chnou twi ba yi tu di a chnou do ne a tu ma lai do chaung a chnou do di mit ta ba mi hu shao le do yesu a tho tu ko ma mit ta ja ne nga yi na ma o a mi pyu le da go pya ywe di lu di ba shi le be dei shi de nga na ma ko a mi pyu wi da go pya ywe nga ko a lwe da ku ke ye nai do tu ti yaung mya ma shi teno i yan tu ban nai ma shi do tu di teno ban nai shi yesu wa ba lou khai le so lo nga ro ne do tin ma tu de tu ta cha tin ga de tu ta cha a tin do wa di khit saka ne byo yin mo no ai khit do a tin do ma shi ba u nga ro khit ne do ma tu tu ro khit ga ro church di ba ri ya ma paw de u ha ma yesu khristo wa ba byo le so lo di lu wa nga ro a tin do wa ma hou phu तुम यहाँ आते हो ढाबे में यीशु के टॉय नामा नहीं तो कोप्यार है अनॉइटेड मैन अरे लोगों यो हंगा तो अभी सीता है यीशु आप योर है मलूक बाने मकेय ये बाने टीलू तो अभी रो मटा बाने टीलू अंगारु ने टलों डो वाले पिते टीलू अंगारु ऑनर लो आमे ये को मानो मामिया चनारु मिनिस्ट्री टू हमें चनो रो कोई भी मेले चनो रो हाँ भेजते कुरो लीजा हमें यीशु अतुल भेजियो भेजते कुरो लीजा होते हैं भेजे अनुवादिन को अनालोट होते हैं भेजे यीशु के टॉक कराएंगा तू ये मिनिस्ट्री को योहान कराएं लम्बते अंधेरे ने तू असाम भी हो तू प्यार तावे ढाम मेले तू कराएं विन्यन ओ कहिया मावा योहान ते तू अम्याई म्ये मारे अम्याई गुम हो तू अठारह प्यार बा ढमेले यीशु क्रिटो हा अनॉइटेड मैन इगो हे आप प्यार गुआ अनॉइटेड मैन इगो शम्भ कोई बाहु तू याव ला रेखा योहान शिमा तू कुराइन लट्टेंगे योहान कुराइन तू लट्टें भी मातू असाप्यूरे योहान ते मा भेदे यामा मोबु हमें योहान को ऑनर लोटे बटीजन से आ योहान को ऑनर लो भी मातू तातना वा असाप्यूरे यीशु ये मिनिस्ट्री आ योहान लम्बते में तू मसा यीशु आ योहान मिंके मो नाके गुआले तू मलो मिंके मो डॉबु नाके तू मलो फु शिनोआरो मिंके मेरो प्यार प्रोफेने तो ने ठामे खु प्यार देखिया यीशु तो नो में यीशु बालो ले माना जीवी में था तो योहान सी मातो आ बिरो योहान ये सक्केटे ओडा को मातो सक्केटे ओडा को योहान ओडा को जी मा को रा चनोरुआरो ओडा को सदैक से मोहनी से आउगा लुडियो लम्बीरो शिमा सक्का बुकोरा योहान जारो के प्याऊने में दूरी ला ये ले ला यीशु को रहेगा योहान ये ओडा को हाँ क्या नाउजा भी डीसीआरो क्या नाउजा वाई डीसीआर के प्याऊना नाम ले उला मती तुम लोग फू यीशु को रहेगा योहान ये ओडा को ऑनर लोटे योहान ये मिनिस्ट्री पोंजन को ऑनर लोटे चनोरुआले हो किका से आओ के ये ला खा के ये रहता था मैं तीन के माप या पंजाब या उम्मीदों ने में था मैं तक्के का प्यालो के रे बेटे चीन पंजाब ने उम्म के ये बाने योहान को डीलो पंजाब ने ओटा को को आमे डीलो मिनिस्ट्री लो आमे सुरा प्याद की ये विन्यन ने बेटे भी तुम भी नहीं रा प्याद की गुरैया लो खाईना डी टाइम पुन प्याद था योहान ये लो सामुरी तो मके ये ने यीशु का मके ये भेने भालो ले योहान ने ये का सकते पंजाब को यीशु को रहे हुए सकते चना रो डीने ये मा माना जी भी रो लो में सोई पलो लो में लपाई भी जीने मा नाउ सों डे डी सी आर रो ता यंग जी डॉ डी सी आर रो स्टाइम पी लो वा चंगे भी प्यार के यार डिपोंड जाने में लो डॉ उसा तुम ती उठने डी सी आर रो तोआ भी गुआ पंप याजा डिले में शी रो एली पी भी चने वो ने म्यासी पे डॉ भी लाम चाउ ऑनरिंग लाइफस्टाइल यीशु आ साबियू के तुम मिनिस्ट्री ब्लू सागे ले ऑनर लोग भी साबियू के बतू ऑनर लोग ले अनॉइटेड मैन को तू ऑनर लोग भी साबियू के
ကျွန်တော်တို့ဟာကဲ့ရဲ့ပြီးတော့နှိုင်းရှင်ပြီးတော့ပခုံးချင်းတိုင်းပြီးတော့ပြိုင်ဆိုင်ပြီးတော့လုံနေရင်ဘုရားဘယ်လိုမှဘလို့မှသူ့ဘိတ်တိတ်ကိုတင်လက်ထဲကိုထဲလို့လုံးဝမရပါဘူး။အာမင်။ခလေးတယောက်လက်ထဲကိုဒါလက်နဲ့ထည့်ပြလိုက်တာနဲ့တူသွားလိမ့်မယ်။ဘုရားရှင်ကအဲ့လိုမပေးပါဘူး။ဒီဘိတ်တိတ်ကတကယ်ကိုတန်ဖိုးမြင့်တယ်။ဒီဘိတ်တိတ်ကိုဘုရားအော်နာလုပ်တယ်။ဒီဘိ
နေထိုင်နေ sorry ရေနာဇရက်မြို့မှာနေထိုင်နေနာဇရက်မြို့မှာကြီးလာတာကိုပဝန်းကျင်မှာရှိတဲ့သူတွေကယေရှုကိုတွေ့ရတယ်ဒါလက်သမားယောသက်ရဲ့သားမလားသူ့ညီတွေသူ့အကိုတွေသူ့မိသားစုဝင်တွေသူ့မောင်နှမတွေအားလုံးငါတို့သိကြပါတယ်ငါတို့လမ်းထဲကခြားတိတ်လေးမလားငါတို့လမ်းထဲကဟိုတယောက်မလားဟိုနည်းနည်းခက်အေးအေးနဲ့တယောက်မလားဒီတယောက်ဘာတွေလုပ်နေတာလဲဒီတယောက်ဘာတွေထားကြောင်သွားတာလဲဒီတယောက်ဘာတွေလုပ်နေတာတော့ယေရှုကိုအထင်မကြီးကြအောင်နာဇရက်ကလူတွေကယေရှုကိုအထင်မကြီးဘူးဟောယေရှုကနာဇရက်မြို့မှာအနာရောဂါငြိမ်းခြင်းကလွဲလို့ကြံတဲ့တကူယေရှုကတခုမှမပြအောင်ဘာဖြစ်လို့လဲနာဇရက်မြို့မှာယေရှုကိုအော်နာမလုပ်ဘူးနာဇရက်မြို့သားတွေကယေရှုကိုအော်နာမလုပ်ယေရှုကိုယ်တိုင်ပြောတယ်ပရောဖက်ကနေရင်အရက်မှာမျက်နှာသာမရဘူးငါ့ကိုအော်နာမလုပ်ကြဘူးလေငါမိသားစုတွေငါအတိုင်းဝိုင်းနေအဲ့တော့ယေရှုကလေသူ့တပည့်တွေကိုဒီလိုမေးတယ်မင်းတို့ငါ့ကိုဘယ်လိုမြင်တယ်လဲပဝန်းကျင်ကတော့ဘယ်လိုမြင်လဲတော့မေးတယ်ပြီးအနာလူတွေကိုလည်းမေးတယ်မင်းအနာပေတရုကထပြောတယ်ကိုတော့တာမန်သူမဟုတ်ဘူးပေတရုကတော့လုံးဝပေတရုစတိုင်ကိုတော့ကျွန်တော်စဉ်းစားမိတယ်ပေတရုကတော့ရေးလဲယေရှုကိုတင်ထည့်လိုက်တာကိုတော့ကဘုရားသခင်ရဲ့သားတော်ခရစ်တော်ဖြစ်တယ်မှန်လားမှားလားကိုတော့ပေတရုမင်းတို့ဒါကတော့အသွေးသားဖော်ပြတာမဖြစ်နိုင်ဘူး။မင်းပုံစံဒါမျိုးဖွင့်ပြကြတယ်ရမယ်ပုံမပေါ့။ဒါကတော့ငါခမဲတော်ကိုယ်တိုင်ဖွင့်ပြတာ။မင်းပုံမှာငါအသိတော်တိဆောက်မယ်။မင်းတို့ငါဘိတ်သိက်ချင်းပေးမယ်။မင်းတို့ငါအဲ့ဒီဘိတ်သိက်ကိုအပ်မယ်။ကောင်းကင်နိုင်ငံရဲ့တော့ငါမင်းတို့အပ်မယ်။ကောင်းကင်ဖွင့်တဲ့ဘုရားမှာမင်းတို့အပ်မယ်။ကောင်းကင်နိုင်ငံရဲ့တော့ငါမင်းလက်ထဲအပ်တော့မယ်။ဘာဖြစ်လို့လဲ။မင်းကဘိတ်သိက်ခံသူယေရှုကိုဘယ်လိုမြင်လဲ။anointed man လို့မြင်တယ်ယေရှုခရစ်တော်ဆိုတာပါလဲ anointed one christ ဆိုတဲ့အဓိပ္ပာယ်ပါလဲ anointed one ခရစ်တော်ဆိုတဲ့အဓိပ္ပာယ်ပါလဲဖိသိက်ခံသူမေရှိယရဲ့အဓိပ္ပာယ်ပါလဲဖိသိက်ခံသူယေရှုသူဘလို့မြင်လဲဖိသိက်ခံသူအဖြစ်နဲ့မြင်တယ်ဖိသိက်ခံသူတွေကိုသင်ကဖိသိက်ခံသူအဖြစ်နဲ့မမြင်ဘူးဟိုအမြင်ကက်လိုက်ဒီလိုအမြင်ကက်လိုက်အထင်မကြီးလိုက်ကဲ့ရဲလိုက်ရှုံချလိုက်အတင်းပြောလိုက်လှောင်ပြောင်လိုက်လုံနေဘလို့မှဘုရားတင့်လက်ထဲကိုကောင်းကင်နိုင်ငံတော့အဲ့လိုမရဘူးပေတရုကိုကောင်းကင်နိုင်ငံတော့ကိုအပ်လိုက်ရတဲ့အကြောင်းရင်းကပေတရုကယေရှုကိုဗိသိက်ခံသူအဖြစ်နဲ့မြင်တာအဝေးကသူကိုဗိသိက်ခံသူအဖြစ်နဲ့မြင်ရတာကနည်းနည်းလွယ်မယ်အနီးကပ်သူများလေစီးလို့မုန်တိုင်းတိုက်ချိန်နဲ့ယေရှုကမထခဏနေတခုခုသိချင်းလို့သွားမေးတော့လဲအဆူခံရနဆိုးမနေထုတ်နိုင်လို့ကျွန်တော်တို့ဘာလို့မနေထုတ်နိုင်လဲဆိုတော့ယေရှုကတခါတည်းမင်းတို့ကယုံကြည်ခြင်းမရှိလို့လေယုံကြည်ခြင်းမရှိတဲ့မျိုးတွေတင်းတို့နဲ့ကအဘယ်မြတ်ကလက်ပတ်လို့နေရမလဲသူတို့နဲ့တော့မနေချင်ဘူးလို့ပြောပလိုက်တာအဲ့လိုပြောခံတဲ့တပည့်တွေကယေရှုကိုဗိသိက်ခံသူဖြစ်နေမြင်နိုင်သေးတယ်ဆိုတာပေတရုကိုယေရှုကပြောဒါမျိုးကတော့မင်းကိုတန်ရှင်းသောဝိညာဉ်တော်ဖွင့်ပြတာမင်းကငါ့ကိုဗိသိက်ခံသူအနေနဲ့မြင်တဲ့အတွက်ငါမင်းကိုဘာပေးမလဲဆိုတော့ကောင်းကင်တကားပွင့်စီမယ်ကောင်းကင်နိုင်ငံရဲ့တော့ငါမင်းလက်ထဲအပ်မယ်ဒါကြောင့်ဘုရားရှင်ဟာဗိသိက်ခံသူကို honor လုပ်တဲ့ lifestyle နဲ့တင်သွားမယ်ဆိုရင်သင်ဘွားဟာကောင်းကင်နိုင်ငံတော့အိတ်ကတည်းထည့်ပြီးတော့ကြိုက်တဲ့အချိန်ဖွင့်သင်ကောင်းကင်နိုင်ငံကိုတကားမခောက်ရတော့ကောင်းကင်နိုင်ငံကိုကိုယ်တိုင်ဖွင့်ခွင့်ရပါရဲ့ဘုရားရှင်ဟာဒါဝိတ်ကိုချီးမြှောက်တာဒါပါဒါဝိတ်ကိုဗိသိက်တာဒါပါငါကြုံဒါဝိတ်ကိုငါတွေ့၍တန်ရှင်းသောစီနဲ့ငါဗိသိက်ပေးတယ်သူ့ရဲ့ပလင်သည်ကောင်းကင်ကာလကေတုနှိမ့်ဆထာဝရပလင်ဖြစ်မယ်သူ့ရဲ့ပလင်သည်ခဏလေးပဲတည်မဲ့ပလင်မဟုတ်ဘူးသူ့ရဲ့ပလင်ကကြာရှည်မဲ့ပလင်သူ့ရဲ့ပလင်ကိုဘယ်သူမှလူလို့မရဘူးသူ့ဘက်မှာပဲငါနေမယ်ဟာလေလုယာဒါဝိဒ်သည်ရှောလူကိုမတက်ခဲ့ပါဘူးရှောလူအမျိုးတွေကိုယေရှုပြုခဲ့တယ်ဗိသိက်ခံသူရဲ့မိသားစုဝင်တွေကို honor လုပ်ခဲ့တယ် honor ဗိသိက်ကို honor လုပ်တဲ့ညီကိုမောင်နှမများသင်ဘဝကိုဘုရားဗိသိက်ပေးလိမ့်မယ်ဗိသိက်ကို honor မလုပ်တဲ့dishonor လုပ်တယ်ဘိသိက်ကိုမထီမဲ့မြင်ပြုတ်တတ်တယ်ဘိသိက်ခံသူတွေကိုရှုံချအနောက်ရှက်ပေးဒုက္ခလိုက်ပေးအဲ့ဒီလူတွေကဘောဘယ်တော့မှဘိသိက်မရောက်လာနိုင်ပါဘူးဘိသိက်ကိုဆက်ပြီးမျက်နှာပါဘိသိက်ကိုဆက်ပြီးချစ်ပါဘိသိက်ကိုဆက်ပြီးတန်ဖိုးထားပါဘုရားက anointing ကို honor လုပ်ရင်အဲ့ဒီလူရဲ့လက်ထဲကိုကောင်းကင်နိုင်ငံတော့အပ်ပါတယ်ပေတရုဟာဗ
Baitai kandu lo Yeshu mien lai da. Prophet lu rao ma mien no. Baitai kandu lo mien lai da. Ko roha Christ pite. Anointed one pite. Yeshu a chache me Pedro. Yo yo mien di to mien yu lai da. Di to a mien dua pite. Nga di to kai na cha vi. Ko ro ngha tui. Padu piyam le ngha tui vi. Kali ma. Tengo. Ani na ma ni de. Pya baitai de tu de. Ane cha di miu miu mien ma ba. Thame te ona lo di tala. No iya ta to nyao shi de. She mai, ha mai, ya pai. Ha maro ang ezo mo. She mane, ya panega. Ha maga, paplele, palo dole esuro. Tu api, awi cheesy shi da mia. Awi mani, no api mia nawe tu yamabo. Ame api, awi cheesy shi da tu tu api. Ten cheesy ama kau mala, nga api ya. Ame papi dole. Ha maga ro, laune, ha ta lute. She mane, ya pajaro. Apa itu ciri si dia orang? Macam si dia orang macam apa? Balu lepas orang nak pian doa ni, nak pian doa biro, awet ciri si dia aku pung biro, tengah pung nala, puan nala, bayi kan tu dia lagi puan ni nala, bayi kan tu dia cakap aku Facebook puan lagi, sahaja bi puan lagi, cina sekarang biar bi puan lagi, tadi, ayah dah ayah ni lagi soye, belum ada bayi melayan ni mau, bayi kan tu dia puan itu on this on alone ni tu dia, bayi kan tu aku tengah pung biro me. Tu ane je ni uten pombi de, ada hati ha honor lu de tetapi de, honoring lifestyle de, no e which is isi tarik ha, tu ya ta hamaga, ma pombi bene, lawmi lo ji de, ni gua mau maru, bayi gua di ni sabi lo respect bila, bayi cingu tambo tawa, eri kama, hamaga papi tu alis lo. Hama bro, aming lah macam tu. Tukar kah mati, anuai dia pide kah mati, empo maro kas kah mayau lau. Hame generation mayau lau de. Hama ye tap pide kanan garo, cincin u kanan yar de. Cincin aming lah tayau lau de. Bajau ne, bete cingu dishonor lulu. Bete cingu, piye piulu, lang piang lulu. Yang bayi kan tu percaya ni, jika mana mak ya, bayi kan tu mak percaya ni, tempoh apa? Di ni bayi cium honor lupa, honoring lifestyle ni, tua balu, yau tanya aku apa ini? Jadi ni nak kau betul ni kongsi apa?